မင်းတင်ခါရဲ့ဝတ္ထုကိုစီစဉ်သူတန်းတေအောင်စကုတင်ဆက်တော့ပိုးကလေးအိုက်ဆန်နဲ့ပြည်ကြီးမန္တန်ရကြီးသတိပိုင်ဟေးမောင်မြကြီးနဲ့ရွှေရွှေတို့ခင်ဗျာလာချန်ဆမ်းပါဦးကွာဟုတ်ကဲ့ဒီမှာမစ္စတာအိုက်ဆန်ကပြောနေတယ်ကွာဖားတဲ့တော့ဟေးမင်းတို့နှစ်ယောက်ဟာတဲ့နဖူးစာရွာလဲဆိုသလိုပဲတဲ့ဒီကောအဲ့တိတ်ပြီးတော့တော်တဲ့ကောင်ပဲကွာဟေးတော်တော်စကားတက်တာပဲเนาะတေဟေးကွာအော်အေးမောင်မြကြီးခင်ဗျာမင်းတို့ရဲ့မင်္ဂလာကိစ္စကိုတော့ရှေ့လာစားလောက်မှာရက်ကကောင်းနေကွာဟုတ်ကဲ့အဲ့ဒီရက်ကိုရွေးထားလိုက်ပြီမင်္ဂလာဖိတ်စာတို့ဘာတို့ညာတို့တော့အနာနီမှာပဲငါနဲ့မစ္စတာအိုက်ဆန်တို့တိုင်ပင်ပြီးတော့ရေးကြမယ်ကွာမင်းတို့သဘောရောဘယ်နဲ့လဲတေတီကြိုက်တယ်လို့စီစဉ်ပါတေတီရဲ့ဟုတ်ပါတယ်ဟုတ်ပါတယ်ဖာဖျားတတိပြောတာကိုအားလုံးနားထောင်ရမှာပဲနားမထောင်ရင်ငရဲရောက်မယ်ဟာဘာလဲကွာဖာဖျားဟေးဖာဖျားဆိုတာအဖေရဲ့အဖေကိုလည်းခေါ်တယ်အမေရဲ့အမေကိုလည်းခေါ်တယ်အဖိုးပြောတာပေါ့တေဒီရဲ့အာအင်းအင်းအင်းမင်းနဲ့တွေ့မှာပဲဖာလည်းဖြစ်ရသည်ชาเลพยาดีกว่าพาพยาสู่ราหลูจี้กูเปาะดาไม่ก้าวเนสกาไม่หอบพูเปียเอ้หอบป่ะเลยกว่าหอบป่ะเลยหอบป่ะเฮ้เปเปก็เอ้โหพาพยาก็นอกตาบาบองยายี้เค้าเนี่ยดีคลีเนี่ยมีเนี่ยบลูตุ้ยจ่าล่ะเว้ยตอตอเดคลีเว้ยกว่าเนาะကျွန်တော်ပအိုမှာယောက်ျားကလေးကိုမိမိမဆိုရင်ဘသူကိုပဲတစ်တစ်ခမလို့ခေါ်ရတယ်ခမအေးအေးမိန်းကလေးဆိုရင်တော့မနန်းလို့ခေါ်ရတယ်ဟောအေးကွာကလေးလို့မပြောပဲခမလို့ပြောရင်ရပါတယ်ဟောကောင်းပါပြီဗျာကောင်းပါပြီဗျာဒီလိုပါတတိအေးကျွန်တော်ဆေးမှဆင်းမှလို့တော့ကအဖော်လို့ဖို့ကလေးတယောက်ကိုကျွန်တော်လိုချင်တာနဲ့ဆေးရောအလုသမားတယောက်ကိုကျွန်တော်ပြောတော့ကသူ့ကိုရှာပေးတာပါอ๋ออะตุมาพี่ยอมไม่ใช่หรอกบูลิซี้ยงอลุตมะเตี่ยวแหไอ้มาตุณีพี่แล้วก็ซี้นี่ดิมาซี้ดิกูชอบตั้วพี่แล้วก็ปิสิลีดิบาลีดิเต้เนี่ยแหละคลีบาอ๋อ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 อกูจีตะติโซราบาเลยตะติโซราอเผ่ลูกเปล่ากว่าตะมาสกาล่ะไม่รู้อังกฤษสกาอังกฤษตะมานี่แหละอังกฤษมานี่ดาบ่อังกฤษโซดาตะมาเลยအင်္ဂလန်ဆိုတာဟိုးအဝေးကြီးမှာမိုင်8000လောက်ဝေးတယ်လေအဝေးကြီးကအင်္ဂလိပ်ရဲ့စကားကိုဘာဖြစ်လို့ပြောတာလဲဗမာလိုမပြောချင်ရင်ပအိုးလိုပြောပါလားပအိုးလိုဖေကိုဖားလို့ခေါ်တယ်ဟာဗျာမီးတက်တီအစာဖားလို့ပြောပါလားအိုးကအင်္ဂလိပ်လောက်မဝေးဘူးတိလားတော်ပါတော့တော်ပါတော်ပါတော့တော်ပါအဆန်ရဲ့တော်ပါတော့နော်ငါမှာဖာဖျားဖြစ်ရพาผิดอ่ะเนี่ยกัวแกๆๆเอ๊ะมิ้นโหแล้วง่าโหเผเผลูกไปขอจ๋าบ่าเนาะหุล่ะเอ๊ะเดี๋ยวมามิสเตอร์ไอซ่ามิ้นก็แลโพโพลูกขอบ่กัวเนาะหอมยายีခင်ဗျာအေးမင်းကိုမေးရအောင်မယ်ကွဘာများလဲတပည့်မင်္ဂဆောင်မကိစ္စလားအာမဟုတ်ပါဘူးကွမောင်မြကြီးဆေးရုံကဆင်းသွားပြီတော့ဟုတ်ကဲ့ဘယ်ရောက်သွားတာလဲကွမင်းကတော့ဖြစ်လိုက်ရင်ခတ်ဆန်းဆန်းမို့ပြောပြစမ်းမအောင်ကွဟုတ်တာပဲကွမြကြီးရဲ့ပြောပြစမ်းမအောင်ရွှေရွှေလေးနားထောင်နေနေနေပါနေပါပေးကစားပြီးပြောမှတော့မသိဘူးဟောရှိရှိရုံးကလို့စပြီးပြောလိဗျာလာရပြီမစ္စတာအိုက်စ်ကတော့လှုပ်ပြီးတလို့တလို့အဲကျွန်တော်ဟောဒီရွှေပုတ်ကလေးကိုရလို့ဆေးရုံးကဆင်းလာပြီးတဲ့နောက်ကျွန်တော်ကားအကြောင်းကိုကတည်းကစုံစမ်းမှုအလာမှာကြည့်ဟေးအကူကြီးကိုလူတယောက်ကတီချာချာကြည့်နေရဲ့ဟေးသူ့ကိုလည်းမင်းကမတိမတပြန်ပြီးကြည့်ထားပေါ့ကွာနော်အကူကြီးဟေးအဲ့ဒီလူကကျွန်တော်ကိုလက်လက်ခွန်နေပြီးတော့ရမလားဟေးတော်တော်မင်းကိုတခွန်းမေးရင်မင်းကတခွန်းပြန်မေးပေါ့
ကျွန်တော်ကမြကြီးမဟုတ်လားဟုတ်တယ်ခမည်းတော်ကတူလဲအကိုကြီးနဲ့တူးလို့လားအေးပြီပါလေဒီကောက်ငုံမင်းကတွဲလာတာဒီကောက်မျက်စိဘာဖြစ်လို့ကန်းနေလဲဟမ်ဟုတ်တယ်ကန်းနေပြီခမည်းကပတူးလဲဘာတိတ်ဆတ်နဲ့မေးလာလဲဘာမှမဟုတ်ပါဘူးကွာအေးမင်းတော်တော့တူတူပုံလိုက်ကစားနေတော့အခုလိုမျက်စိကန်းတော့ပုံရတဲ့လူဖို့ပို့ပြီးတော့ဟန်ကြတာပေါ့ကွာ เฮ้ตังเงงาก็ไม่มั่นไม่รู้ล่ะกว่าเบสิบาเล่ครับเนี่ยเราก็เมมเมมบัวเจ้าเนี่ยมาพี่ครับเนี่ยอ๋อบลุบาเล่ทุกข์ทุกข์งาน่ะแมอู้หวยเลยเลยกว่าอ๋ออู้เล่กูอู้เล่เปล่าได้ตังบ่เลยตะถาเบ้งกู แช่နေတာပဲဦးလေးကြီးအခုတော့ဇုံလုံးကန်းတော့ပြီအေးဒါပေမဲ့စိတ်မပြတ်နဲ့ကွာမင်းစိတ်ပြတ်လို့ဘယ်သူကမှလာပြီးပနာပြီးတော့အကူကြီးမှမဟုတ်ဘူးကိုဟာကိုလောက်ရမယ်အတူတူစိတ်မပြတ်တာအကောင်းဆုံးပဲဒါပေမဲ့အားမငယ်ပါနဲ့ကွာလောကမှာအကန့်တဲ့ပူပြီးတော့မမြင်တဲ့လူရှိပါသေးတယ်ကွာမဟုတ်တာဦးလေးရဲ့အကန့်တဲ့ပူပြီးမမြင်တဲ့လူရဲ့လို့ ရှိနိုင်ပါမလားဦးလေးရဲ့အော်ရှိတာပေါ့ကွာမကြည့်တဲ့လူဟာအကန့်တဲ့ပူပြီးမမြင်တဲ့လူပေါ့ကွာကံမှမမြင်တာမဟုတ်ဘူးဟေ့မကြည့်ရင်လည်းမမြင်ဘူးကွာမှတ်ထားကွန်မြကြီးကလာစိတ်တော်မကောင်းစရာပဲဗျာလော်လီနဲ့တိုက်ပြီးတောင်အောက်ကိုကျသွားတာဆိုတော့ ကိုမြကြီးကဗျာဘယ်လို့မှတုံးလို့ရတော့မှာမဟုတ်ဘူးဗျာအော်အခုလို့ပြောပြတာကျေးဇူးများကြီးတင်ပါတယ်ဆိုအဲကျွန်တော်တောင်းပန်ပြပါဦးနော်ကောင်းပါပြီကိုမြကြီးကဲမစ္စတာအိုက်ဇင်အခုတို့တော့မန်လေးကိုတွားရမယ်အဲ့ဒီမှာကြောက်ရောင်းဝယ်လုပ်နေတဲ့အခုရဲ့မိတ်ဆွေကိုဘူနီဆိုတာရှိတယ်သူ့ကိုတွေ့အောင်ရှာရမှာပဲ เนาะมิสเตอร์ไอซ์ผมก็ไม่รู้ว่าพูดอ่ะอ๋อนี่ว่าไอ้บ่เจ้าเค้าเนี่ยก็ไล่ชาနေတာง่ายတောင်ရှိပြီကိုဘုန်းကြီးရဲ့ဟမ်ကျုပ်မှာကမျက်စိကလည်းကိုယ်ရဲ့သွားပြီဆိုတော့ကအားကိုရမဲ့နေပြီလीဒါပေမဲ့ငွေလေးကတော့ဗျာပါခဲ့ပါသေးတယ်ခင်ဗျအဲ့ဒီငွေခင်ဗျကိုကျွန်တော်အမ ကျုပ်ကငွေဆိုင်မယ်ခမည်းကလူဆိုင်ပေါ့ဟုတ်ကဲ့ကိုဘုန်းကြီးရနာလူကကျုပ်နဲ့လဲကန်ဆက်တယ်ခမည်းနဲ့လဲကန်ဆက်တယ်မလားကောင်းသားပဲဗျာခမည်းကဒီလိုဖြစ်လာမှတော့ကျုပ်ကကိုကြီးရတော့မှာပေါ့လောလောဆယ်တော့ဥပုတ်တော်ဂုံးဘက်မှာကျုပ်ငှားပြီးနေတဲ့အိမ်ရှိတယ်ဟုတ်ကဲ့အဲ့ဒီမှာခမည်းတို့နှစ်ယောက်လိုက်ပြီးနေပေါ့ဗျာ แกกูบ่นี่ครับเนี่ยจุดโซ่บ่ตอกผู้เนาะโอ้รู้ขึ้นดูเลยซูนยองดาวเว็บไปเก็บไปแล้วเนาะพอมาไปซะซีบ่ตายจริงๆแล้วไล่ขึ้นมั้ยเนาะเอ้ยก้าวน่ะบ่แม่นไล่ขึ้นเลยโหดันเนี่ยแม่นน่ะแม่ก็บ่รู้ขอเลยกว่าไอ้สันมากูจี้ก็ดอมิสเตอร์ไอซ์รู้ขอดิติลุอ่ะจุกก็เมลุงก้านนี่แหละหลูสรอกาตู่ก็เมลุงซา ขอท้ายอ่ะนะเอ้อจังหมดโหลเมลุงโหลจนอธิบายได้มิสเตอร์ไอซ์หลูตู่จนขอรับครับขะเหมียไปแต่นามแกก็ไล่ป่ะเปียแกมิสเตอร์ไอซ์ซีโหไล่แค่ไปแล้วอกุยจนซีขะเปลี่ยนล่ะพี่เอ้ยเฮ้ยบ่นี่เหรอซีมาจั่นนี่แกดิแล้วมาไล่ล่ะเม้เด้อกุยอ๋อไอ้หลูก็ประสันนี่อกุไม่เป็นน่ะเนาะ ဘာဖြစ်လို့လဲကွာဈေးနာကလက်ဖက်ရည်ဆိုင်မှာလူတယောက်နဲ့တွေ့တော့အဲ့ဒီလူကပြောနေတယ်အမေရပြီတဲ့အမေရပြီဆိုတာဟာမကောင်းတာလုပ်မဲလို့ပြောတာမဟုတ်လားအကိုကြီးဟေးပြီးတော့ဘလိုက်မှာကွာပူစရာမလိုပါဘူးတဲ့ဘလိုက်ဆိုတာပါလဲဟင်အကိုကြီးဘလိုက်ဆိုတာမျက်မျက်မြင်ကိုပြောတာကွာအေးမင်းတတိပြတာလဲကောင်းတာကွာအဆစရရာတတိထားမှာပေါ့ကွာနော် ကတူပဲဖြစ်ဖြစ်အကိုကြီးကိုညာနေပြီလို့ကျွန်တော်ထင်ရင်တချင်းဆိုမယ်ကျွန်တော်တချင်းဆိုရင်အကိုကြီးတတိထားပြီတော့ မ
Mengapa badar cinya rule? Bapa tu cinya pada aku je. Bapa tu cinya, ke susah mau, mesti aje. Wumi wumi ni laga mesti kini nanda kau wumi dia. Hei kau, erat tu cinya buka. Wunsa kau kore, buka bapa. Hei, boleh mau wunsi di biar zaka kau. Napa kau si dia? Baru. Cinya mau baca rongga jaga. Lusa mau, Mr. Aisyah, baru bayar. Wah, nolong pura tersendu atau no wipi yo ma, naula negari tibo wiska cipyo ni, wip doya, wip wara, wip wongja, jeno ma wip mangga luling ya. Hahaha, dekau nade cima lah, ha. Tercium sade luga, binya si be, no. Binya si mah bu. Lupa sura, sui a sura, lupa sura. Eh, tu le punya siapa gua? Kau ni, air dekcingu sura, mati bi. Mengapa laji we gua, no? Laji mahu babu, pa oba. Hahaha, hoba le gua, hoba le, hoba le. Lunganga sama lu canggah sih di, lalu pipi kumyaji. Ulah. Hari ma, cium mesui jalan aku undeh dia kolar aja. Nama kita lo kumyane kasih nama kumyaza de. Oh, ke time aku kumyaza i. Okay, okay. Kisi kita lo dekat kisi dia kumyaji. Okay. Hari bermaya aga soye, ngarau ni langsir sengai bula. Juga mayau mige u. Aku ye jono tu nong netau biya ma, cizam mau ya. Juga mesi tengkun lemnya ramuloli. Kau ni baca balik macam ni, mana mau dia? Jika orang cai balik dia, tapi ni jika ni ni mian ni dia, na tahun lalu soi no lupa macam ni dah. Alu, kau puni ya, hulu kau ni sih macam ni bala. Macam tu, aku jiwu, tapi ni tu dia bim apa? Wah, na lombu ro tasindu, tasindu kau tahun lalu wipi ya ma? Naula nak tari tibo, wiska acupio ni, wii yoga, wii wara, wii woda, jeno ma wii mangga, nasi melu piari dia. Okay, kau ni? Kamiya. Oh, nasi utang jiru mau mula ni dah. Okay. Jono si jema demi ubah dia. Kamiya. Eri jauh ha, jodoh si ma, ni cobi tangan ni lima lu, no? Okay. Not lupa cipta mana dia. Jauh kan ni mah pasang dua biru lepas, no? Jauh nampun tu luno, siungkan bi. Bila ya mah begitu ni? Adi mah mian kiri ni sah biru. Tu si kah tua mah ya. Hote hote. Okay, kau ni? Kau mian. Not lupa cipta jauh ke sini apa lulu lepas. Oh, kau mian ye? Kau mian. Hari harga lo lezi ye lepas. Hula. Muka sah me, lu me. Masanya no, cuci apa dia mebia? Adi betul mebia guru, cuci ada tahun ni berbiwa mebia. Siapa soi no, Julai mebia? Ini, si Lang William bau dia ni ni, cuci lebar mebia. ลูกจีนขนาดขนาดลาลาบีกูบุนีเนี่ยเจ้ายาวเวลลงเลยจ้ากูจีเลยไม่มีเดือบุล่ะมันไม่เดือบุกว่ากูจีอ๋อไม่ยาเยล่ะอ่ายาวอะไรกว่าปัตมาลงลงมาดิเชียนเนี่ยหัวเลยจ้าท้องหายเนี่ยยาวเลยจ้าเลยจ้าต้นนอนเนี่ยเปลี่ยนยาวเลยกว่าเวทมีอะไรเขาชุ่มยาได้เด็กบ่ กูจีเนี่ยตากะยิ้มไม่จีบูตัวเล็กเนี่ยเอาลูกจ้าลิงเอ้ตัวมันเนี่ยมันเชื่อซึ่งไม่ใช่อาบูทับบอกว่าตัวก็งาหูลิงก็ไม่ยอมมันเชื่องาสีก็ไม่รักหนิมาบ่ลิงพี่เนาะพี่จะมาตีใจบ่ลิงเขย่ามาตัวแต่สับปุ่นเนี่ยกูจีจะนอนเล่นสิ่งนี้ได้ไหมเฮ้ยงาก็เล่นไม่กูไปอาบูได้ไหม
Main dia si dali, ngah dua dali. Lo, aku pun ikat hidra, lo aku apa? Aku pun ikat surah pale. Aku pun ikat surah ga, setari mianji si lekta pokok. Belum mianji le. Belum mianle soye, walong gua, no? Walong dama, yo walong pokok. Bo walong, degamu, eli setari main dua ini. Apa pun dia tuan nanti, edalam mianle. Mereka eli setari itu lagu. Daro aku di cina gu, ni cap jauh dabe. Kamiya piaga deh, pada miaru deh ma. Dah cai semua biu. Susah mau kumiya dah, pada udah leh dia. Tengah lo si tahu meku. Ah, si tahu nama pi bu cina dia. Kau tahu belum dia? Kumiya i, pada udah boleh dia dia. Wah, nolong bu lo tersen tu. Tersen lu gu tahu lo upi yo ma. Nangla nang tarwi ti jabu. Wi seka chup yo me. Wi yoga. Wi wara. Wi woda. Cina ma wi mangga. Nyesa pite pia. Dulu ba gu ni. Jauh kan nene jili do ba. Tia seneng ba pia. Ya. No? Ne pang jara yu. Yulai da ba pia. Ya ba le, ya ba le. Ok. Sei chan la le lu ba. Keri lu su. Chup yang lai ba. Kama bi kumya da yi, kama bi. Di dekat mana cici saya mah kumyaji ya? Hala, cakap ayo, ayuyo, seyo, bama susu yang siu, ubiyo no ubiyo, dah telu ya le pesi dia. Oh, mana panjara virabah yang kau niya? No, ke? Cakap le mesui tiaw ye kali adu bahsiu, tua le umai kumyaji. Kau, Mr. Ice, perlu lom le kau. Di dekat lo, aku cici piore, cici be. Nenek pansu, mahu lu macam apa? Mahu yang tu kapi mabe. Di usau we anglu, jangan lomu. Siapa ni yang berbibi mahu lagu ji? Eh, rajang lu, jambi baru biar apa kau ni? Jambi lu mianu. Di etwe, kapi ame, cenderu biru sura. Cacin mati dong. Eh, yari, awi sari, tari ame. Biru ni aku be, aku ji senza biru. Mimiu maro, ngane yang we lu kebude. Ludiau sih deh, aduh sih gua biar biar gak bunyi dama mah eh. Biar menerima aku ji, aku berkaca ya ang. Eh, terlalu sulam mimi ku, licia unzula, Mr. Ice, no? Pasu kuat lah. Aku ji mesui dah, lekau saya macam ni. Tapi macam apa buka? Siapa mak kunci saya ni? Poin tarik. Nama kita kumiu cete. Kusina yang lebi aku ji. Ha, aku ji. Baru. Cenoru nyabe kata ji ma. Tahu dah mesuna. Nasi itu kusia wenji lo. Saya bau cete tarik. Aku ji nasi wenji ayam no. I, kau mana buka, Mr. Ice? Kau dah. Hari, dah terperokat. Jenno makun naik bab. Dabi me, saya menyebabnya. Yang guna ni beru anak juga yau ni de. Saya awang aci jitu yau si. Yang ni tau naik ma, tu lali me. Hari cama takau laba. Kamiya mesiu tu kupi naik balik me. Ah, okay, okay. Doktor dah tanya jenno piangan bivau. Aku ji, jenno doku, nyuci kunjap sayu jabi. Hala, tak kemuji sayu lah kamiya. Kau kamiya, kemuji kau siapa lah kamiya? Hopari, cew nyuci be, cew nyaji dia. Mama mira ula, yo, ha, kau nyaji. Kemia perlu pilih ada lebia. Ah, jodoh. Mian tu kita pilih ni apa kan? Ah, pilih apa ya lebia? Eh, era mimiu ku. Di sini bagaimana jawab ya kemia? Kemia sih aku ni tahu lupa. Kemia tekan kau ni. Apa dulu ni? Nampak so yang cok kita bi. Oh, amin ni makan lu tua ya mabia. Kau kau lu siapa? Kebia. Cok kiri me tua gin kemia tu ku. Buda nama ingat aku ya orang apa kebame. Jesus, Baba, come here. Jesus, Baba, no?
ဒေါက်တာပြောလိုက်တဲ့အတိုင်းကျွန်တော်တို့မျက်စိကူကိုငွေ၈၀၀ယူလာပါတယ်ဒေါက်တာအင်းပါမှအားမငယ်ပါနဲ့တော့ကျုပ်ပြောင်းကူပေးမယ်ခင်ဗျားဒီဆေးကမ်းမှာခொနည်းရနေရမယ်နော်ဟုတ်ကဲ့ခொနည်းပြည့်ရင်အိမ်ကိုပြန်နိုင်ပါလေဟုတ်ကဲ့အိမ်မှာတလအနာယူရမယ်အားလုံးတလနဲ့ခொနည်းကြာပြီးရင်ခင်ဗျားမျက်လုံးတွေပြန်ပြီးမြင်လာပါလိမ့်မယ်ကဲကောင်းလေဟုတ်ကဲ့ဟုတ်ကဲ့ကိုကလေးကိ
ခမရမျက်စိကိုကြုတ်တို့ခွဲစိတ်ကူတာလို့ပြီးပြီအတန်းနိုင်ဆုံးညင်ညင်တတနေပါဟုတ်ပြီလားဟုတ်ကဲ့ဆေးလေးမတော့ရဘူးအဆက်မစားရဘူးဟုတ်ကဲ့ဆုညာညာတော့ရမယ်ကြက်ဥစားရမယ်အသေးအနံလက်ဆက်တာကိုစားရမယ်နွားနို့တော့ရမယ်ကောင်းပါပြီဒေါက်တာကောင်းပါကဲမစ္စတာအိုက်ဒေါက်တာပြောတာကြီးကြားတယ်မလားမင်းကြည့်တာစီစဉ်ပြီးတော့ဟိဒါတွေကကျွန်တော်တာဝန်ထားပါအကိုကြီးရယ်စိတ်ချစမ်းပါ अकोजी सब जब ताऊले ए ताऊ में ताऊ में ताऊ में हाँ कहले अकोजी सा बोलो ला हाँ बोलो मगु नालो बा ये ना या बारे अकोजी या चनो अतिन जुला रे ये नुई ने ठे योला यंबो ဟာပေါ်တော့ပြန်ပြီပေါ်ရင်လည်းရပါသေးစားထက်ခက်လိုက်ရင်ပေါ့အခုမှတော်ပဲလက်တွေမှလည်းဘာအလုပ်ပဲဖြစ်ဖြစ်ဖြစ်နော်စွပြုတ်ပြုတ်တာဟာကျင့်ပါမှာမဖြစ်ဘူးအခုပြန်သိပြီမလားလက်တွေလုတ်ကြည့်တော့ကမလွယ်ဘူးဆိုတာအဲ့ဒါကြောင့်ကောင်းတယ်မှာလက်တွေလက်တွေဆိုတာကိုအမြဲတမ်းထားရမယ်နော် ဘာဖြစ်လို့လဲလို့ဆိုတော့ကပြောတာလွယ်တယ်လက်တွေမှာဖြစ်တယ်ကောင်းပါပြီအကိုကြီးလက်တွေဟုတ်တယ်နော်အကိုကြီးအင်းကဲပတ်တီးဖြည်ပြီးပြီမျက်လုံးကိုမဖွင့်နဲ့အောင်ဟုတ်ကဲ့နော် จอกกะพ่นซูมาพ่นยะเก้เพียๆพ่นไปတော့โอเคเพียๆพ่นเพียๆพ่นเพียๆพ่นเอ้ฮู้บีอ๋อจรเมลุงเด้มาจิ้งสัตว์ตัวดาไปดอกโอ้ไม่จ้องเนี่ยลิเปลี่ยนมีพ่นซ้ํามาแย่ๆพ่นซ้ํามาพ่นมาพ่นมาแล้วบาพ่นซ้ํามาไม่จ้องเลยไม่จ้องเลยโอเคๆๆๆฮะจรมิสิดิเปลี่ยนเมียนไปดอกตัวจรมิสิดิเปลี่ยนเมียนไปดอกตัว ဟုတ်တယ်မြို့မှာဟုတ်တာပေါ့ချီစုတင်လိုက်တာဗျာအကူကြီးမရှိဘူးလေဟာဒီအကူကြီးမြင်ပြီအိုက်ဆက်ကြီးအကူကြီးမျက်စိပြန်မြင်ပြီကွာအကူကြီးတော့သိပြောတာပဲကျွန်တော်လည်းသိပြောတာပဲအကူကြီးဟာဟေးကိုမြတ်ကြီးဟာကိုမြတ်ဖြစ်ပါလားကျွန်တော်လည်းမနေ့ကပဲမေမျိုးကပြန်ရောက်တယ်ဗျာ တရက်ကျုပ်ဒီစီကမရှိတယ်ဆိုတာဒေါက်တာမဇွန်ဒါစီကတည့်ရတာပါဗျာ။အော်ဒါတဲ့ဒီကောင်လေးကခမင်းနဲ့ပါလာတဲ့ကောင်ကလေးမဟုတ်လားကိုမြကြီး။မစ္စတာအိုက်စ်ကိုပြောရလား။ဟုတ်ပါတယ်။ကျွန်တော်ကောင်လေးပါ။ဒီကောင်လေးဟာမနေ့ကလမ်းတကာရှော့ပြီးတော့တဒေါင်းစားလေးလုံနေတာဗျ။ဟမ်?ကျုပ်မသိရပါလား။ဟဲ့ကောင်မစ္စတာအိုက်စ်။မင်းလမ်းတကာရှော့ပြီးတဒေါင်းစားလုံနေတယ်ဆို။ हौला ते प्या प्या ला ले क्वा दिलो पा अको जी ये जीरे मा ती सीले
တဆန်ရတဲ့နေ့ဆိုရင်မတောင်းပါဘူးမရတဲ့နေ့တွေမှာလိုက်တောင်းပါပါအမင်းဘာဖြစ်လို့လောက်တာလဲကွာဒီလိုမှမလုပ်ရင်အကူကြီးဘာနဲ့စုပ်ပြတ်တော့မလဲဘာနဲ့ချက်ဥစားမလဲဆရာဝန်ကြီးကဒါရီစားရမယ်ဒါရီစားမှနှလုံးကောင်းမယ်လို့ကြားရမှာဟုတ်လားအကူကြီးနှလုံးပြန်မြင်စေချင်လို့တောင်းလာပါဗျာမင်းဒီလိုရှော့ပြီးတတော်စားလောက်တာငါမိတ်ဆွေကိုမြာကြီးဂုံကိုအမြကြီးထိခိုက်တယ်ကွာအဲ့ဒါကိုမင်းသိရလားခမကပါဖြစ်လို့ဝင်ပြနေရတာလေဟာခမဟာမိတ်ဆွေကမပီတာတဲ့လူအကူကြီးကိုအကူညီပေးရမှာစလို့ခยีထွက်မယ်လို့ညာခဲ့တာမဟုတ်လားဟာဟမ်မင်းပြောတာပါမလားမဆိုင်ကိုမျိုးစီကတကယ်ပဲခยีမထွက်ခဲ့ဘူးလားအမှန်ပဲဘယ်မှာခยีမထွက်ဘူးကျွန်တော်နေ့တိုင်းသူ့ကိုမြင်တယ်သူစင်းသူ့ကိုမြင်တယ်ကိုမျိုးစီပြောပြောပါခမမိတ်ဆွေကိုကြည့်ပြီးပြတ်လိုက်တာပေါ့လေဒီလိုလည်းမဟုတ်သေးဘူးလေကျုပ်ကျေစုရှိခဲ့တာတွေခင်ဗျာမထောက်ဘူးဗျာအစ်ကျွန်တော်တိခင်ဗျားလို့မိတ်ဆွေကိုကျုပ်မလို့ခြင်းပါဘူးဗျာကြောက်တော့တော့တော့အခုထွက်တော့ပါလေဟာကျွန်တော်မကြည့်ချင်ဘူးဗျာကိုမြတ်အဲ့ဒီလိုမိတ်ဆွေတို့တွေနဲ့တွေ့ပြီးတော့ကဒုက္ခအမျိုးမျိုးရောက်ခဲ့ပါတယ်ဒီနောက်တေယုတ်လောလျံတို့เนี่ยช้ําหมึกนี่สีบัวนี่ลูกกูจนตั้วเก็บไปเลยขอเส้นสายพ่นไม่รู้ตั้วเก็บได้ป่ะเออขอเส้นสายเนี่ยก็ม้านี่ล่ะเนี่ยตัดเข้าไปจนเปลี่ยนให้ได้ป่ะไอ้นี่มาหมอมยาจีตะยุบล้อเลียนสีตั้วไม่ถูกกูล่ะไม่ถูกอะไรครับเนี่ยฮอดิมาจนตั้งท่าได้ล้อเลียนสีก็ซากูผัดจีบอ่ะพี่อ๋อเอ๊ะๆเราเจอรู้เนี่ยแหละกัญจมาสร้างกูน้าได้ล่ะป่ะนี่เอ้ยมาซะก่อนฟัดจิมังซอยินดีสิมวยต้องไม่สวยไม่สวยปิ้วเป็ดแท้เอียปิ้วแห่ฉิงซ้องก็อลุทุบปิดเข็บไปไอ้ดิญาติมาเว้ยสู้กูพังไปสู้อะตั่วปิ้วปี้ท้าแล้วไอ้มาติดไปเสียแล้วอะคามาไม่สวยรู้บักกะดิญาติเลยแห่เสตวยลุท้าแล้วสากูแล้วตุ้ยอ่ะအဲ့ဒီလိုပဲမိတ်ဆွေလိုဘက်ကထွက်ပြေးလာလေဝရံပြေးတယောက်စီကလည်းပွေတုံမြနှလုံးကိုရခဲ့ပို့ပါလေအဲ့ဒီဘလမြဆူလာကမိတ်ဆွေလိုဘက်ကထွက်လေပြည်စည်းပါမိတ်ဆွေလိုဘက်မှာလည်းရှိစေကင်းပါလေဒါကြောင့်ယင်ကြီးတိမ်မွေးလေမိတ်ဆွေကိုပွေတုံမြဆုံလုံးလုံစွာမာလာစီးတဲ့ပအိုလေးကိုပွေတုံမြနှလုံးလက်ဆောင်အဖေပြန်ပေးလိုက်ပါလေဟာဒါဆိုမင်းတို့ဗရမရီရခဲ့တာပေါ့ကွာဟေးဟုတ်ပါတယ်ကိုကြီးအော်အေးကျွန်တော်တို့ဗရမရီရခဲ့ပါတယ်အတိနောက်မဲ့အဲနေရောနေရောနေရောဒီစာမဆုံးသေးဘူးကွာဆက်ဖတ်လိုက်အောင်နော်လာဝင်မဲအဲ့ဒီဗရမရီကိုနေဆက်လိုက်မယုံစီလို့ပါလေဆက်လို့ဆိုလာကတီရှားကိုထွက်သွားဖို့စိမ့်ပြီးမိဆက်ပါလေနော်ဒီသူစုလေလို့တော့မထင်စီလို့ပါတကယ်ရင်ကြီးလေလူမျိုးဟာကိုတိုင်းပြည်ကထွက်လေပစ္စည်းကိုတံပိုးထားရပါလေပြီးတော့တိုင်းပြည်ကထွက်လေကြောင်းရဲ့ယတိနာဆိုလာတိုင်းပြည်ရဲ့ဥစ္စာဘင်္ဂါပါပဲတတိဆိုရရင်တိုင်းပြည်ရဲ့မန်တိုင်းတို့ပါပဲပြည်ကြီးမန်တိုင်းတွေကိုကာကွယ်ဖို့တိုင်းကြီးပြည်ကြီးသားစိတ်ခိလေလူတိုင်းရဲ့တာဝန်ပါစီတလာမုံဖြင့်မိတ်ဆွေလောလျံလောလရဟာတခဲ့ကိုမျိုးချစ်စိတ်ရှိတဲ့လူပဲအဲချီကျူတိုက်ပါပြီတဲ့ချီကျူဖို့ကောင်းတဲ့လူတယောက်ဖမောင်မြကြီးရဲ့နော်ဟုတ်ပါတယ်တပြည်သားဆိုပင်မယ်လို့ဒုဗမာပြည်သားတိုင်းမထားနိုင်တဲ့စိတ်ဓာတ်မျိုးသူ့မှာရှိတယ်မောင်မြကြီးရှိတယ်ဘလူလဲကိုမြကြီးရဲ့ဗမာပြည်ကချင်းချင်းလေးပါဗျခမည်းကျုပ်တို့ကိုတပတ်ရိုက်ပြီးခုမှပြင်းလို့မလွတ်တော့ဘူးမဟုတ်လားကျုပ်ကဘယ်မှာတပတ်ရိုက်နေလဲဗျာနောက်ဆုံးလာပြတဲ့ကြောက်ကိုကျုပ်ကမွေးချင်းလို့ရှောင်ထွက်ခဲ့တာပဲမလားဒီမှာကိုလူဗျာကျုပ်ဟာကြောက်ကုန်တယ်ဆိုပေမဲ့သူများမျက်ခုံးမွေးပေါ်မှာဇင်းညာရှောင်နေတဲ့လူပဲဗျာကျုပ်ဟာလူကောင်းတွေကိုတော့ရအောင်လင်ခဲ့သေးတာဟာကိုလူလိုအကန့်ကြံမှခံရတယ်ဆိုတော့
ยาตัวใหญ่ล่ะเปียหุบตาบ่อกางกะลูกก้องโหจ้อตัวได้สุดาไม่ใช่หรอกซ้มมายามาป่อเลยแก่ดาเดียวกว่าฮ่าๆๆดอดาจี้ไหลล่ะเค้าเนี่ยตายาที่อย่างเนี่ยทุบบ่าวเลยอ๋อๆๆๆกูนี่บ่ผิดหรอกผีๆชอกล่ะเด้ฮะฉีดันจ้ามาสู้ล่ะจุกกะก้ามหมอกดอกอูเปีย คุยมาตามญาติงาတို့อ่ะอก้ามาလို့กูเนี่ยล่ะဒီကောင်ကိုအမဲပြချက်သူကဟုတ်လူကြီးမင်းတော့ခင်ဗျာဒီမှာတွေ့ရမှာလားဟမ်တနတ်လေးတနတ်မှရင်ပြည့်စီထဲ့လို့ကြောက်ဘူးဆိုတာခင်ဗျားတို့သိတယ်နော်ကိုเนี่ยล่ะမအောင်ပြုတ်ပြေးချက်သူပြေးချက်သူ ตัดติดตัวก้าวเนี่ยก้าวนี่เว้ยฮ่าๆๆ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 ๆ
အခုလိုမင်းမျက်စိပြန်ကောင်းလာတာကိုတွေ့ရတော့ဦးလေးဝင်းသွားလိုက်တာကွယ်ဟုတ်ကဲ့တောင်ကြီးမပြန်ငင်းတော့ကျွန်တော်ဝင်ခဲ့ပါဦးမယ်လေဟောတော့နေနေသမဟုတ်မင်းကိုကြည့်ရတာမကြခင်မင်္ဂလာဆောင်တော့မယ်တော်တော်ဟာလို့မြူးမြူးကြွားကြွားဖြစ်နေပါလားဟာအစ်စ်ပါဦးလေးရအခုမန်းလေးကိုမင်္ဂလာဆောင်အတွက်လေပစ္စည်းတွေကျွန်တော်လာဝယ်တာပါအဲဒါကြောင့်ရောက်ခမလောင်ကြီးကမွေတွေအတွက်စိတ်ချရအောင်ပေ
ဒီရက်ကတည်းကမေရတနာကုံတဲ့ဥွှေလေအိမ်ဆိုတာဘယ်မှာလဲခင်ဗျာ။အော်ဥွှေလေအိမ်လား။ဟုတ်ကဲ့။ဟောကအိမ်ကြီးပဲပြု။အော်ကျေးဇူးပါပဲမိတ်ဆွေ။ဥွှေလေအိမ်ဆိုလို့ဒါငါလာခဲ့ရတယ်။ငါမန်းနေရောက်တာတုန်းကတဲကိုယ်လည်းလှမ်းမောင်းရမိတ်ဆွေခင်မောင်တိအိမ်ပဲ။ဟာအလိုလို။အိမ်ထဲမှာလည်းဆူညာလို့ပါလား။ခါရင်ညှို့ခုန်ကြပါလား။ มันอย่าไปนัดเอามาเว้ยทีมาอุ๊ยจ้องๆยอมอัดแท้เลยจะนานๆไปกูเปลี่ยนไปมะล่ะกะบ่าวหมูเปิ้มมะล่ะคนละโดนมาเนี่ยมองๆเห็นกูตุ๊กทีมาเปรงก็ปิสิอกุโลเลยเข็มมองติงอ่ะขะยาติมาอัดแท้เลยลูกตุ้มเตยเนี่ยโดนมาเลยเนี่ยนี่อ่ะเอ้ยอ๋ออัดแท้บาดิลูกเปล่าเลยเข็มมองติงก็เลยตีไปกูลาจ้องเนี่ยเมนกูไรก็เลยลูซิ้นวินเนี่ยกองหมกกูตุ๊กกะบาลูกลูซิ้นหมุนเว้ยมาเลยเนี่ย มึงหาเมียกูเมียตีซิ้นซิ้นท่าได้กองเว้ยบ่รู้ลุกอยู่ลุซิ้นဝင်มาได้เลยกัวอ้าขะเนี่ยมาดีโหลล่ะห่อมาตื้อละมาจ้ะจ้องๆแก่อ่ะดีโหลแก่จ้องแล้วจะเสียวแล้วเอ้าฮะอ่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 
ဟာဦးလေးကျွန်တော်တနာကိုဘာလုပ်လို့လဲဟမ်လက်လုံကုန်မဲဦးလေးဟာလက်လုံကုန်မဲလာမောင်ကဲတလောက်တောင်ငါ့ကိုဒုက္ခလာပေးဦးလေးမရောပါကဲဦးလေးဘယ်လိုလုပ်ရတာလဲဗျာဟမ်အသက်ဘယ်ဒီကွာဟာအသက်ဘယ်မှပြီလုံလုံအမှန်ပဲကွာကူကူငါမသိတော့ဘူးလေကွာငါမသိတော့ဘူးဟာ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 နှစ်ယောက်လုံးလက်မြောက်ထားလိုက်ကြစားဟာကုလေးဒီမှာလာကုလေးကျုပ်တို့နေဝယ်တိုင်စာရဒီရင်ကြီးအနီးအနားမှာနေစဉ်ရက်ဆက်စောင့်ခဲ့ရတာဒီနေ့မှာပဲဝတ်ကျွတ်တော့မယ်ထင်ပါတယ်ဟေးတို့နှစ်ယောက်ကိုလက်ထိတ်ခလိုက်ကြစားဟုတ်ပါအော်ဖားနိုင်ပါလေဖားနိုင်ပါလေရသအုံမင်းရဟုတ်ဖားမှာခင်ဗျာဖားမှာ
ကျွေးလေခမရဒီလှမောင်ဆိုတဲ့လူလိန်ကိုဘာကြောင့်တတ်ပြစ်လိုက်ရလဲကျုပ်ရဲ့အတွက်ကိုကာကွယ်တဲ့အနေနဲ့တတ်လိုက်တာပါဟွန်းရာဇဝေးအုံမင်းပြောပြတဲ့လှမောင်ရဲ့လိပ်စာတခါကကျုပ်နဲ့အိမ်တော်ကြာဘူးလေမတ်ရွှေရရဲ့လိပ်စာဖြစ်နေပါတယ်အော်မတ်ရွှေရရှိကိုတန်ကျိုးရိုက်ပြီးခေါ်လိုက်ပါဗျာနောက်ပြီးတော့ဒီအမှုမှာမောင်မြကြီးဘာမှမပါရှာပါဘူးကျုပ်အိမ်လာတဲ့ဧည့်သည်တယောက်
ကျုပ်တို့ပြဿနာဖြစ်နေတော့မောင်မြကြီးရောက်လာပါတယ်လေကျုပ်ကမနေ့ကလေးကမောင်မြကြီးချိန်အောင်မှာတနတ်ပါလာတယ်ဆိုတာကိုပြစ်ထားလီတော့ကမောင်မြကြီးကိုပြစ်ဖက်ပြီးတော့သူ့ချိန်အောက်ကတနတ်ကိုဆွဲထုတ်ပြီးတော့ပြစ်ချလိုက်ကြပဲဟုတ်ဟာကျုပ်ကမြန်လုံးတော့မောင်မြကြီးလည်းဘလို့မှကျုပ်ကိုမဟန်တားနိုင်ခဲ့ဘူးကျုပ်မှလည်းအသက်ပေးဆိုတော့လက်နေမနေနိုင်ဘူးလေဟင်းဟင်းကောင်းပြီ လာမောင်တည်စင်းလိန်သွင်းထားတာကိုဦးလေတိပါသလားမသိပါဘူးကျုပ်ကခေမောင်တင့်နေပဲအဆက်အသွယ်ရှိတာပါခေမောင်တင့်ကဓမြလာထေးတို့တိုက်လာတဲ့ပစ္စည်းတွေကိုကျုပ်စီလာပြီးရောင်းခိုင်းတယ်ဟုတ်ကျုပ်ကကတော့မထိတ်ွက်တဲ့သဘောနဲ့အပိုင်ယူထားလိုက်တယ်အဲဒီတော့ဓမြလာထေးတို့အုပ်စုကခေမောင်တင့်ကိုလာတတ်သွားတာပေါ့ကျုပ်ကလည်းပိုင်ပြီးဆိုပြီးဒူးနဲ့နေခဲ့တယ်ဒီလိုနဲ့ပီတိဖြစ်နေလို့ လာမောင်ကကျုပ်စီစားလိုက်ကနေရနာပစ္စည်းတွေရလို့ကြောင့်ချင်းချောက်တော့တာပဲ။အဲ့ဒါကြောင့်လာမောင်တကယ်မသိဘူးဆိုတာကျုပ်ပြရတာပါ။ဒါကြောင့်ကိုကျုပ်တို့မှပြတ်နေတဲ့ခွင့်ဆက်ဒီအခုမှပဲရှင်းတော့တယ်ဗျာ။နောက်တစ်ခုကသေစရင်ဝင်လာမောင်ဒီရက်ပိုင်းအတွင်းကြည်ကြီးပြော်ဝယ်ရက်ကခင်မောင်တက်အိမ်ကိုလာမယ့်အကြောင်းရာဇဥမင်းစီရှုပ်ဝယ်တိုင်စာပို့တာဦးရွှေလေကို ဘယ်လိုလဲကိုကျော်မြင့်ဟွန်းလှမောင်တတ်ခံရတဲ့အမှုဟောင်းပေါ်ပြီးလာခဲ့ပါဆိုလို့ကျုပ်လည်းချက်ချင်းထွက်လာတာပဲဗျဥနဲ့ကျော်လက်မြောက်သွားတဲ့အမှုလေထိုင်မောင်းထိုင်မောင်းဟုတ်ပါပြီအေးရိုက်တဲခန်းတွေကိုထုတ်ပေးပါမယ်ဟဲ့လှမောင်တတ်မှုနဲ့ချုပ်ထားတဲ့တဲခန်းညောက်ကိုထုတ်ခဲ့စိုက်ဟုတ်ပါဆရာအာချေရလဲပြောက်ရေလဲနောက်ဆိုရလို့သဲလုံစရှာမြရတဲ့အမှု ညဘယ်လိုများဖော်ထုတ်လိုက်တာလဲဗျာအေးကိုကျော်မြင့်อ่ะဟာလာအုံးနဲ့ကျော်တို့လက်ထက်တုန်းကစီဗီလိုင်းထဲမှာအသက်ခံရတယ်ဆိုတာလှမောင်မဟုတ်ဘူးဗျာဘာသူတုံးဗျာမိရထားကြိတ်လို့တည်သွားတဲ့အမိမသိလူတယောက်ပါအော်အခုမှပဲလှမောင်အသက်ခံရတာတကယ်အသက်ခံရတာဟုတ်လားဆရာဘေးတရားခံရောက်လာပါပြီအေးဟာ မောင်မြကြီးပါလားပြတ်တတ်တဲ့တနတ်ကိုကြည့်အောင်မလားဦးနဲ့ကျော်ဟုတ်တယ်မှာအလိုလေလိုလေလေဟာဟာအေးငါတနတ်နဲ့ကိုဟိုလှုပ်တော့တာကိုဒုက္ခတော့ပြစ်ပြမိများကြီးရေဒုက္ခပဲဒီလိုပါဒီအမှုနဲ့ပတ်သက်တဲ့အစီရင်ခံစာအသေးစိတ်ကိုရာဇဝင်စီကိုမနေ့ကရေးတင်ရမယ်ဦးနဲ့ကျော်တကယ်တော့ဒီအမှုမှာမောင်မြကြီးမပါပါဘူး အစီရင်ခံစာတင်ပြီးတာနဲ့ခင်ဗျားရဲ့သမက်လောင်းမောင်မြကြီးကိုလွတ်ပေးမှာပါအာဒီလိုဆိုတော့ကျုပ်စိတ်အေးရသေးတာပေါ့ဗျာဒါပေမဲ့ကျုပ်တနတ်ကိစ္စကရောဟာဒါကဒီလိုလောက်ပါဦးနဲ့ကျော်ဘယ်လိုလုပ်မလို့ရာဇဝင်မစ္စတာဖော့စတာကိုဦးနဲ့ကျော်ကိုယ်တိုင်တွေ့ပြီးတော့ဟိုမဲ့လောင်းမြကြီးနဲ့ကူးတွဲလိုင်စင်ယူထားတဲ့အကြောင်းရှင်းပြပေါ့ဗျာ ဒီကိစ္စတော့လောက်မခက်ပါဘူးဗျာမဟုတ်ဘူးလားအဲဟုတ်တယ်ဟုတ်တယ်မစ္စတာဖော့စတာနဲ့တွေ့တွေ့မှာဖြစ်မယ်ကျုံနဲ့ရင်းနှီးပါတယ်ဗျာကဲမောင်မြကြီးမင်းဘာမှအငယ်မနေနဲ့တော့နောက်တရက်နှစ်ရက်ဆိုမင်းလွတ်မှာပါကွာ မောင်မြကြီးမျက်နှာကလည်းမိုင်းတိုင်တိုင်နဲ့ပြောပြောနေစမ်းပါကွာမပြောနိုင်ဘူးလေယာ
就个明兰上岸的盘看伢的塑料吧对比开的边还好呀路地要看明兰上边的可能的老欧明星有多少路被公安标的过那套我有别名 A man finds Hampson 7 years older the deal after Hicks married 乌里个的呀包包下下毛妙姐那费率一共没挂倒挂我都要过古路就看边臭逼了那费一路梦路追了哎呀没有看嘛让你接触就没挂我都身边我没比见受下了呗哎没有看嘛一样没有七八百挂乌里个的呀表扬没哦，妈一最近呢，表的也是有表面出来，叫那爸爸看呀，给啥有表吧看呀？哦，咱们南美读书呀，好个，俺有啥呀路拉给他吧先。哦，哎，爸看呀嘞，那么我没有。好，好吧嘞，也是我没，咱们爸嘞。路里马里狐狸，不是我们家马里马里猪。这样呢，是吧，马姐？这马马里里马中里木，没骗哪木猪，没骗哪木。这马马里我，马的第一看旅游，嘿，第一看旅游没家不拉心。没家不拉心，马姐。我们那边到你的，那要哈，那么我耽误你盼他的第一看旅游怎么样？也是家马里猪。也是家娃呗，哎呀，他妈娘子，哎，你娘子么子？好吧，就那娘子吧。哎，哎，等俺亲亲呢，等俺亲亲呢，当我娘么子，俺妈我你发一的，给发钱要喂，发钱要喂。嘿嘿嘿嘿，马叔呀。龙宫门龙宫门哦过去嘞马水嘞呗哦这天马来新来八个哥哎八呀了吧瓜哎八用的那么高马水呀那么我大家吧马嘞娘子们好姐妹那么马嘞不都马不嘞这马八是这马八面子哎你咋呗皮皮不如咋呗皮皮那么我咋样没搞没水呀哎给打我打我妈姨妈姨到吧到呀我不理但皮吧你都一时间妈又见到先别家里你还是吧你的要是我们可别就我们用不得你嘛就等下的片是要归他的别是留猫咪啊几乎这一问略被露吧为龙的屋内里对比还是怎么样嗯好好给好给好屋里的来见到我没陪伴的哎好这个屋里也是你好多学一下会陪来吧哦那个没有会陪着啊毛苗鸡把陪着来没也谁都不让你啊路得到嘛得要我信任有过哎呀我都不好加入背着呢，嘿，背着呢。今朝没有进马步哩，背来今朝干着，到水下个背今朝背背来嘛吧。啊，到了国家的工呗。哎，大家伙，明天要用明子包包毛棉衣啊。没？嗯。杨工要用什么对？孙子不好的没？没东西多吧没？哦。阿妹嘛，爸爸的猫咪阿姐，阿妹来干哪嘛的？有吧，妹耶，有吧，有吧。就那嘛的，没吧，没事吧不？阿妹有块老表吧，妹哩。阿妹第二家的老表就那，王大伯的妹耶。一块，阿妹嘛也是，我叫明新表嘛，拉嘛我叫飞阿伯，猫咪阿姐也是在那里，我哪里也多嘞。听老一辈那里个，阿妹个困了吧的，困了吧的妹耶，困了吧的，困了吧的。多睡一夜。行，他们呀，也给爹妈打钱呢。哎，就业的米个有家了嘛，说到他们呢，就那嘞，他们一看没多大米包的啊。OK。留着过年我来表吧。
ဟောမေမိထထွက်တော့မယ်အမေကိုသွားကြောပါတယ်နော်မေသာဓုကွယ်သာဓုသာဓုငါသားကြီးဖုန်းကြီးလို့သက်ရှိပါစေကွယ်မေရထားတော့တော်လေအေးကဲကဲကဲဦးနေကျော်แม่กูโหลจม้าโหบูราไล่ปูได้ด้วยเจซุติมาเลยရှင်โอ้ရှင်ป้าโหมงคลาบวยนี่เห็นเลยดิจม้าโหตันโจยไล่ป่ะโอ้ดีด้วยสึกฉะบาดอชวยยะไม่ติดอูอถุปูรีเนี่ยชวยๆด้วยไอ้ซี้โหย่องนี่ดิฮัลโหลโหดดิบลูมาบาลิโหอมีบาล่ะอมีอืออมลีอมีเยลามาเลยซื้อยินสาพี่พี่ตันญูพี่พี่ปุ๊ละยอกอ๋อจนลาจูมาบ่อมีเยกะละลาลาโหมิงโหทุกข์มาไปจินโนงับผาบางาลาแก่ดาบาตาเยฮ้อโดชวยยะขะแม่ยอกลาโหเฮ้เงลาปวยก็တော့ရှစ်ပတ်တနေ့ဦးနေจ่ามาเลยဗျာနို့နေပါအောင်ခက်စာရောย้ายပြီးဗလားဦးနေจ่ออ่าย้ายပြီးပါပြီဗျာอืมဒါပေမဲ့ခတ်จင်းจင်းလူแน่ๆဖိတ်มาဆိုတော့ဖိတ်စာတွေဘာတွေမရသေးဘူးဗျာอืมဖိတ်စာကိုခမ ्या ကြည့်ကြင်လဲကြုံးလीကြည့်ရမှာဗောဦးနေจ่อရဲ့ดีโลโลโลเว้ผิดมะเลยอุเนจอเยบ่ผิดโลเลยเปียญาติอ่ะติดข้าวบ่าวมวยด่ามาบ่ฮู้เพ่เนี่ยโตตุ้มีบ่านำเเล้วแท้หยามาบ่เบลูเยรนากงเเอู้ชวยเลยดอชวยยะดุอิอูดีดอตาเยรนากงเเจี้หม่องญาจี้โลแท้หยามาบ่อ่าดาซุใส่มะซู้บ่าเนดอชวยยะเยขะมะใส่ใจลุบไปบ่าเมเปียตะมี้เล่ชวยชวยชีมิมิงาตาญาติก็တော့လေသူ့เจตนาသူ့အကျိုးပေးတာပဲကွယ်ဟောဒီလေမယားကြောကလေးလေရယောက်ခမကလည်းချစ်ဟိုတော်ရွှေရကလည်းပျော့ရော့မယ်ဗျာငါပါဒီနေ့မင်္ဂလာဦးညမို့စိတ်ပြောနေတာပေါ့ကွယ်ဟုတ်လားဓာတ်ပေါ့မေမြေရင်ဟောဒီကကျွန်တော်မရအသက်ဆက်ဆက်ရွှေရွှေကိုမေ့ကြည့်ပေါ့ဟိနော်ကိုမြကြီးရွှေရွှေရှက်ပါလေလို့ပြောနေတယ်အမေကလေငါပန်းနဲ့ငါသမီးတို့ကိုလေခေါ်ရိတ်လက်ဖွဲ့ပါတယ်ကွယ်လက်ဖွဲ့ကိုတော့နော်မပယ်ရဘူးလက်ခံရတယ်ဘာရီများလဲတော်ရွှေရရဲ့သိအောင်ကျမဖွင့်ပြပါမယ်ဦးနဲ့ကျော်လှုပ်ဆောင်ရွှေရမ်းမိကိုကြီးအေးชวยเด้งอะไรบาล่ะหอกติดิตะไอ้ลงมั้ยมะล่ะดีล่ะดอชวยยะเหย่ะบาเรมีเยเล็บพ่อเรซอเนเน่บ้าๆหลุบบาถูกป่ะเรโอ้อเมยซีเซนาโหเล็กขันอยู่บางาตาเยโอ้มีเยอ๋ออู้เนจอขะเหมียป้าเนี่ยตะมี้ฤกูลิมีบาฤกูเตียอไตซ้องแยบี้บี้โซบาร่อหอบจม้าแลยางงเปียนเนาะဟုတ်ดิလေကျမပန်းနဲ့ကျမသမီးကိုအလေအပဘုရားဘုခေါ်သွားခြင်းနဲ့ရှင့်ဩဟောခေါ်ပါဗျာခေါ်ပါခမရပါသမီးတွေကိုခေါ်ပြီးကြည်နတ်မှာကျုပ်စီကိုပြန်ပို့ပါအိမ်မှာတယောက်မှမရှိတော့ဘူးဆိုရင်တော့ကျုပ်လဲဓမ္မဒုက္ခကြောင်းကိုသွားပြီးတရားလေးပါလေအာထုံနိုင်တာပေါ့ဗျာကဲသမီးရွှေရွှေရှင်မိမိအမေတို့မနေ့ဖန်ခကြီးထွက်မယ်သမီးဟုတ်ကဲ့ရန်ကုန်ကိုသွားဖို့အစီအစဉ်လုပ်ပေးတော့ဟုတ်ကဲ့ပါမမီဘာလဲဘာလဲဘာလဲကွာမစ္စတာအိုက်စ်ရန်ကုန်ကလူတွေရဲ့မျိုးလုံးကတန်းချွန်ပါတယ်လို့ပဲသူကဝမ်းမီကြည့်ကြတာကျွန်တော်တို့အနေရဖြစ်တယ်ဟာမစ္စတာအိုက်စ်မင်းဟာဘောဘီဘီဘောစကူသမကြကြဝတ်ထားတော့လူတွေကမင်းဝိုင်းကြည့်တာပါမစ္စတာအိုက်ဆန်ခင်ဗျာအကိုကြီးဘာဒီနေရာတွေဟာဟိုတို့ကဘကူကြီးမှုပြီးတော့ကရန်ကားခဲ့တယ်နေရာဟုတ်လားအကိုကြီးဟုတ်ပါဘူးခင်ဗျာကြီး
你那路刚撇多的，那路弯路钱那路，没啥么来过，俺路我弟弟的弯一点呀。这一下路我都看不了，干嘛呀？没那个都看不了嘛嘞，没过了几把米，没嘛悄悄的下来过，也他妈别给路木了，我便宜。ยายีดูโกเย็ดได้ยามั้ยอะแยใส่กูไม่ได้แกเอาเลยเอาเลยเอาเลยอะล่ะครับเนี่ยโหอะแยกูဖြတ်จับบ่าတော့ยาวาผิดโหลဖြတ်ยามาเลยอะแยกะติสสารရှိတယ်မင်းလို့တစ်သေးကပဲတောက်တော့ငါလို့ဖွတ်ကြားကပဲတောက်တော့မူးလာကြတော့အတူတူပဲမဟုတ်ဘူးလားရောင်းနေတယ်ဟုတ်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 တယ် water is the only drink for a wise man ပညာရှိတောက်ဖို့ပစ္စည်းဟာยีเว่ဖြစ်တယ်သကဘုံရှိတယ်တကောင်ယာကြီးမင်းကစာကိုစော်မဖတ်ဘူးလို့ပါကွာ Who love is not woman while in saw remain in food his whole life life မိမရဲ့တချင်းရဲ့အရက်ရဲ့ကိုမချစ်တဲ့တဲ့လူကသူ့ဘဝတလျှောက်လုံးမှာအယူလို့နေသွားရမယ်လို့လဲသကဘုံကရှိပြန်ဩကွာငါပြောတာကိုသောက်ခံနေမို့လားWhen the wine is in, the wit is out. Aye, when I'm a Dinyan, a Dingo, Tetua, you are. Yala, she did it. Drink today and drown all sorrow. You shall perhaps not do this tomorrow. Dinner yet of Senior Siri Alumbia. Never and Jaro Yauchima Yauchu Tadi. Yapio Miale, Minago. အတိုင်းမပြောတော့ပါဘူးကွာအေးမြာကြီးတို့ကဝတ်တဲ့ဟောဖေးလေကွာပဲဆက်ဟုတ်တယ်ဟဲ့ရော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 ့ဟောခင်ဗျားတော့အားလုံးအတွက်ဟာတော့ငွေတစ်စိမ့်တော့ရောဟုတ်ကဲ့ကစောတော့အားရည်ပြည့်မြာကြီးသံဃာပါပါဆေကစောတမလူတွေ့မြာကြီးသံဃာပါဆေဟေးမြာကြီးဟာဖုစမင်းကြီးပါพุสมันไม่ห่มตัวกว่าคู่พ่อมาสิตาขึ้นแกพุสิงเว้ยอย่าขมยะแลเปียงๆยาวๆว้าวๆผิวๆเนี่ยบาล่ะหึบาเต้ขมยะเย็ดผัดเลยกูมินเจซุบอกกว่ามินเดียถั่วทวากันนี่มางาวีอ่ะแมมันนี่ออราปัสสันนอกไปอยู่ตัวတော့ง่ามาทุกข์ก็ยาวเลยเองก็อยู่ทัวบีอูลิ่นใหญ่กูไปแก่ดาอูลิ่นใหญ่ก็ก้าวๆไม่ไปหูเฮ้အရက်ဖြတ်မှာပြေးမယ်ဆိုလို့ငါအရက်ဖြတ်လိုက်ရတယ်ကွာအဲ့ဒါကောင်းတာပေါ့ဗျာဟုတ်ပါတယ်ညာငါလည်းအရက်ဖြတ်ရောဟောစီးပွားရေးကလည်းချောင်းလဲလာတာပဲကွာဒီကြားထဲညချောင်းလေးပါလေးဆက်ပြီးအလုပ်နဲ့ဆံပွဲဝင်ဖြေလိုက်တာခုငါ post master star ဖြစ်နေပြီသိရလားအမမတင်လုတ်ခဲ့မိတယ်ငါရဲ့ကုသိုလ်ကြောင့်မင်းအရက်ပြတ်ပြီးတော့ကအခုလိုစားရိုက်ဘူးကြီးဖြစ်တဲ့ဒီတိုးတက်လာတာငါအများကြီးဝန်တာပါတယ်ကွာတကယ်ချင်ပါမောင်မြကြီးမေဒီနေ့တရားကြရင်အမေတို့အလူတခုလောက်ပြောအောင်လားကွယ်ကောင်းတာပဲမေအော်ဒါနဲ့တင်းညာစလို့လေအိမ်မှာတင်းညာစွာဝယ်ထားသလားရှိပါတယ်ကွယ်ငါသားဖတ်ချင်းလို့လားအမေယူပေးပါမယ်ကွယ်ဤနှစ်ကအတန်ထနှစ်ဒီနှစ်ကိုမကန်းဆောင်ရလကိုငါဆောင်ရရက်ကိုကုံမှန်ဆောင်ရတောင်ကိုယုံဆောင်ရနှစ်ကိုမကန်းဆောင်ဤလာကိုငါဆောင်အရက်ဆိုင်ကိုမောင်ပုဆောင်ဤကိုရိုက်ဟဲ့ကိုရိုက်ညာဘာရှောက်ဖက်နေတာဟမ်ကျုပ်ဒီရဘုဆောင်ပေးသားမှာခင်ဗျားကအရက်သမားတက်စပေါ့ကြီးပဲဟုတ်ဟောငါရဲ့စပ်ဖြတ်တဲ့နေ့ကဘုံဆိုင်ထဲမှာငါတောက်မရက်ခွက်ခွက်တောက်မယ်လို့ပြောတယ်မောင်ပေါင်းလေးပါလားကဲအရက်ဆွဲတော့ရှာပြီကိုအရက်ကိုတစ္ဆာဖောက်ပြီးအရက်ဖြတ်တော့တဲ့ကိုမြိုက်
怎么样？不是别吧，别。就这户也不不是别吧。嗯，俺都一地不离个鸡皮，俺都一地不离个面卡皮，娃都一地不离个鸡蛋皮。哦吼吼！好了嘛，好了嘛，也是一地不离个蒙古皮。叫看咩？什么特别皮哩？哈哈哈哈哈哈！到底小胖你了没？对，不是咱们老先生了，先生了。开吧啦蒙布耶开吧要要要好了吧你家有一个吧爸爸的话那啊你都那么姑娘姑娘一雷马拉比雷马拉比雷马拉比蒙布罗嘎罗也是我抓你抓你抓你那不雷马拉比的好吧好吧蒙古我个李妈妈比明里个都没没都没都也到到我们刚把古比妈个下个里呢打比了个表演的妈妈也怎么里个都飘嘛没不过大哥的我呢把古嘛是几个把古他比蒙古也没那路路的路也给你啊但比也蛮难吧比也蛮难吧没路你呢没路也路你的那路那也得老差比较吧也可以用为你呢老太变你的古老片那你呢谁没刚刚拼命的鬼我们穿南亚的土啊土亚的一夜过到三亩一欧啊一卡啊木在亚一夜我们塞一夜的马尼拉到三亩马路没拿啊到马三路没拿路啊快把这马路啊夜过到啦我住的亚夜啊夜过到马他的样子快递的姐妈他的样子快递的姐妈这个女的没有妈女的人的楼呀女的拉拉一岁一老年一年偏心的妈偏心的妈女的人哈女的人哈多比也女不比一妈那一妈多比也女不比一妈那一妈多比耶牛不比一马奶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 妈 Season 2 Thunder of Squee A true season 电视的ဤကြီးမှန်တဲ့ညကြီးဆက်လမ်းမှာပါဝင်ပြုဆောင်ကြတဲ့သူများကတော့ညကြီးဖြစ်ကယ်ဒမီကောလိပ်ရှင်နေဝင်ခင်ခင်နဲ့ချွေချွေဖြစ်ကယ်ဒမီတင်တင်တွေဒေါ်ရွှေရဖြစ်ကယ်ဒမီဒေါ်မီတွေနဲ့လင်္ကာဒီပတ်ရှိသူနှမင်းထက်ဟန်ဇော်ထွန်းကေတုမီရီမျိုးအောင်ဒေသမကျော်ဝင်းအောင်တေးတန်ရှိခင်မောင်တန်းမင်းကိုကိုစုမဟန်းကိုကိုအောင်တက္ကသိုလ်ခင်မာကြီးသာကြီးဝင်းမစ္စတာအိုက်ချစ်ကလေးတယုတ်ဆောင်အာကာထက်တို့ကအထူးပါဝင်ပြုဆောင်ထားကြပါတယ်ဂီတစာသားရတ်ကျော်သူကတေးစာသားနဲ့ရေးဆက်ခါတေးတန်ရှင်ခင်မောင်သားနဲ့တက်ကတို့ခင်မာကြီးတို့ကတည်ကျူးထားကြပြီဂီတမှုသံလောင်းသံပင်နဲ့ဖွဲ့ကဂီတအင်အားဖြည့်စည်ထားကြပါတယ်နန်းချော့ခိုင်ကအန်တီပြက်ခါရန်ကုန်စတူဒီယိုတွင်အတန်ဖန်းယူကြည့်ကိုထွန်းလာအောင်ထွန်းဦးပညာထွန်းလို့ရေးမှမူပိုင်ထွန်းလို့ခါကရဝိတ်တေးတန်တွင်မှတ်ပုတ်ပြမှတ925ရင်းဆောင်တတတွင်